အားလုံးပဲမြင်လာပါကျွန်တော်တို့ရဲ့0 hour channel လေးကနေပြန်လဲဂျူစုလိုက်ပါတယ်ကျွန်တော်တို့ရဲ့ channel လေးကနှင်းစင်တရဲဇလန်လေးတွေကိုတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးနောက်ခေါင်းလောင်းလေးလို့လည်းနှိပ်ခဲ့ပေးကြပါဦးခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီခါတင်ဆက်ပေးချင်တာကတော့ဆိုင်းစရာဆရာထုတ်ကောင်ရေးသားထားတဲ့အစိမ်းမဆိုတဲ့ပရလောဂဝတ္ထုတိုလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဇလန်လေးကိုစလိုက်ကြရအောင်အစိမ်းမတရားတော်နေသေးတဲ့အမြင့်တွေ့ရလုံးငမိတ်မရှိအောင်ဒုက္ခပေးနေတဲ့ကောင်မ တင်းခုတော့မတတ်နိုင်သေးလေ။ညာနင်းပုထီသိပြီဆိုသောတရင်ကြောင့်တရွာလုံးအိုးအော်တောင်းနှင်းဖြစ်သွားကြပါဗယ်။ဒုက္ခပါပဲ။ညာနင်းတော့လူပွားမကြင်တတ်တာတွေကိုတေးပွားနဲ့6လမ်းတော့မှလာမတည်ဘူးလို့ပြောသူကပြော။ညာနင်းကစိမ့်သေးတယ်ဆိုတော့တရွာလုံးကိုမြေလယ်6တော့မှတည်ကြတယ်လို့ပြောသူကပြော။အမျိုးမျိုးသောဝေဖန်ပြောဆိုသံတွေကြားရပါတော့တယ်။ဟဲ့ ညာနှင်းသေးတာအစင်းသေးတာဆိုတော့မကျွတ်လုဘူးနင်တို့ပြောတာတွေအကုန်ကြားပြီးညကြလာချောင်းနေမှဒုက္ခရောက်နေအောင်မင်းအော်တော့အခုလိုအသေးသေးနဲ့တေးရဆိုတော့လုံးဝမချောက်ပါဘူးတော့အခုဆိုရင်ဒီကောင်ကဘယ်ရောက်လို့ဘယ်ပေါက်နေမှန်းအောင်မသိဘူးစသည်ဖြင့်အမျိုးမျိုးအပုံပုံမကျေနပ်မှုကိုဖွင့်ချပြောကြပါတော့တယ်လာကလေးကတွှွှင်းွှင်းတမ်းများများတာနေခြင်းဖြစ်ပါတယ်ဥတွန်းအောင်တို့ဒါဖမောင်းနေတော့လဲကလေးမှာရွာတို့မရောက်မီချောင်းရုပ်အခုတွင်အရှိန်လျှော့ပြီးကုခဲ့ပါတယ် တို့ဖြင့်ချောင်းကူးအလွန်တနေရာရောက်တွင်ဥထုံတော်တို့လဲ၏မရှိမနှောက်တွင်လက်ရက်တားနေသောမင်းကြီးတအူးကိုတွေးလိုက်ရသဖြင့်အံ့ဩထိတ်လန့်သွားကြပါသည်ညအချိန်မတော်မင်းကြီးတအူးကိုမမျောလင်ဘဲတွေးလိုက်ရ၍အံ့ဩသွားခြင်းဖြစ်ပါသည်ထို့အတူပင်ဥထုံတော်တို့သားဖား၂ရောက်စလုံးခေါင်းနပန်းတွေကြီးသွားကြပါသည်စက်သိန်းတွေလည်းတဖြည်းဖြည်းထသွားကြပါသည်မင်းကြီးမင်းဘယ်သူလဲဘယ်သွားမလို့လဲ ကျမကိုယုံကြည်ပေးပါရှင်ကျမတကယ်အခက်အခဲဖြစ်နေလို့ပါကျမသွားမှာတည့်ရပြင်ရမမြနေတဲ့နိုင်ရဲ့အိမ်ကိုသွားမှာပါဥထွန်တော်တို့မတတ်တာတော့မင်းကလေးတူတွေညအချိန်မတော့ဒုက္ခရောက်နေခြင်းကိုဒီတိုင်းလစ်လျူရှုပြီးမထားရက်တော့ပဲကုညီပေးသင့်ပြီဟုဆုံးဖြတ်ချက်ချလိုက်ပါတယ်ညာနေအိမ်ကိုသွားမှာဆိုတော့စုတို့ပြန်မဲရွာပဲကောင်းပြီလေမင်းကလေးစုတို့လှ ೇನೆ လိုက်ခဲ့ပါမင်းကလေးကဂျေဆုတင်ကြောင်းပြောပြီးလှဲပေါ်တက်လိုက်ပါတယ် လာရောက်ရှိတော်လေဘသူဘွားဟူ၏တဲတဲကွဲ့ကွဲ့မမြင်ရပါအပေကြောင့်ဆိုတော့မျက်နှာအပေါ်ပိုင်းတွင်အဝတ်ကိုခေါင်းဆောင်၍အုပ်ထားပြီးမျက်နှာကိုမြင်းရုံသားလှန်ထားခြင်းຈောင်းဖြစ်ပါလေထို့သူဖြင့်မင်းကလေးကိုလဲပေါ်သို့တင်ဆောင်ခဲ့ပြီးလက်ကိုပုံမှန်ခက်သွက်သွက်လေးမောင်းနေခဲ့ပါတယ်ထူးစန်းတီမှာနွားများကကဆုံပေါက်ကဂမူးရှူတို့တောင်းနေခြင်းပင်ဖြစ်ပါတယ်ထို့နောက်လမ်းတစ်နေရာသို့ရောက်သောအခါဦးထွန်းအောင်ကမင်းကလေးမင်းကလေးကိုတခုလောက်မေးပြစေဟု ญาณีเนี่ยญาเยอตัวมาสรอกสวยมิ๊ยมาตอดล่ะอติไม้สวยล่ะอ๋อดีโลเมโลตะမျိုးတော <laughs> <found ays beautiful> ့မတင်ねเนาะทูอคาเม้งกะลีกะตีแหนดอเลดันພင်းເຂດສາမຊິວ່າວຊິຈມານနေเตີຊົງໂຕမມຍနေນେຍີມະວັງແຄວໃຫ້ວ່າໂຕຊົງນາຈາຈາຊິນຫຼາແກ່ອາວ່າອໍເມ້ງກະລີນେຍານແນງກະສວຍမျိုးຕໍດາຫູໃຫມັດແຊ່ຈະໄລໄປບາ ဤသိ heen, ု့ဖြင့်ဥထုံနောင်တို့သားဖမောင်းနေလာသောလှဲမှာရွာချီတို့တပြည့်ပြည့်ရောက်ရှိလာပါတော့တယ်။ထိုမှတစ်စဉ်ရွာထိတ်တို့ရောက်လာပြီးရွာလန်းတိုင်းဝင်လာခဲ့ပါတယ်။ထိုတို့ဝင်လာချိန်မှာလမ်းတစ်လျှောက်လုံးဆွဆွေးငင်ငင်ထိုးဥနေသောခွေးတန်တို့မှာစိတ်မခိုင်သူများအဖို့အင်မတန်စိတ်လုံရှားဖွယ်ကောင်းလာပါတယ်။ဥထုံနောင်တို့သားဖလည်းခေါင်းနမန်းတွေကြီးသွားကြပါရဲ့။ဥထုံနောင်တို့မောင်းနေလာသောလှဲမှာရွာလေပိုင်းတို့ရောက်ရှိ၍တိုက်စုံးသူများနင်းအိမ်တို့ပင်ဆက်ရောက်လာခဲ့ပါပြီ။ ကဲမင်းကလေးမီးလင်းနေတဲ့အိမ်ကတေဆုံးသူညာနေရဲ့အိမ်ဘေးဟုတတိပေးလိုက်ပါတယ်ထို့ကမင်းကလေးကလည်းလှဲပေါ်မှကျောပေး၍ဆင်းလိုက်ပြီးအခုလိုကူညီပေးတဲ့အတွက်ဂျေဆုတင်ပါတယ်ဟုပြောဆိုလိုက်ခြင်းကြောင့်ဥထွန်းအောင်တို့သားဖလည်းမင်းကလေးကိုလှည့်ကြည့်မိလိုက်ချိန်မှာတော့ထိတ်လန့်၍အံဩသွားရပါတယ်အမလီခေါင်းပြတ်သေးခေါင်းပြတ်သေးဥထွန်းအောင်မှာလက်ပြာလွင်မတတ်អော်ဟစ်လိုက်မိပါတယ်ဒါဖစ်သူမှလည်းအတန်မထွက်နိုင်တော့ဘဲမျက်လုံးတွေပြာဝေသွားပါတယ် လဲပုံမှာအောက်သင်းသွားတော့မင်းကလေးမှာခေါင်းမပါပဲကိုလုံးကိုရတဲ့တခုဒါတွေးလိုက်ရတော့ကြ ध, ध ောင့်ဖြစ်ပါတယ်ဥထဏ္ဏုတာဖာမကြောက်ပါနဲ့ကျွန်မဘယ်သူဆိုတာကြည့်လိုက်ပါမင်းကလေးကထူတော့ပြောလိုက်သဖြင့်ဥထဏ္ဏုတာဖာကြောက်ထူးတုံ၍တွေးပြတ်နေတော့လှည့်ကြည့်ဂျင်စိတ်ကိုတားမရပဲပြိုင်းတူလှည့်ကြည့်မိလိုက်ပါတယ်ဟာနိနိညာနိညာနိတကယ်မဒါဆိုအမလီတကယ်မ ညာနေရတဲမဥထုံးတော်မှာပြျောပြောဆူဆူနဲ့အသွေးပြက်ကတက်သွားပါတော့တယ်။အဖေအဖေ etri ထားပါအောင်အဖေကိုလာကူကြပါအောင်ညာနေတည်းချင်းလို့ဘာဖြစ်သွားမဲမဖြစ်ဘူး။အတန်းနဲ့ကြီးဖြစ်အောင်ဟဲ့ကအကူကြီးတောင်းလိုက်သဖြင့်ရွာထဲမှာဂျာသူများနဲ့ဖဲဝိုင်းတွင်ရှိသောဖဲသမားများပြေးထွက်လာကြပါတော့တယ်။ထုံညတညတဲ့နေပင် အစင်းသေးများနှင်းတရေ၆လန့်တီဟုသောဒထရင်မှာတရွာလုံးကိုညာရင်းချင်းပြက်နတ်ကခါတိုင်းကလေးကိုတန်စကားပြောတန်များဖြင့်ညာဦးပိုင်းတွင်စည်ညံခဲ့သောရွာကလေးမှာအကြတံပင်မကြောက်တော့အောင်တိတ်ဆိတ်ငြိမ်သက်သွားပါတော့တယ်။ဤနေကညာနှင်းတီဆုံးပြီးတော့နှစ်ရက်မြောက်နေ့ညဖြစ်ပါတယ်။ပြီးခဲ့သည့်ညကဥထုံးတော်တို့သားဖာကြုံခဲ့ရသောဖြစ်ပြချက်ကြောင့်ညာနှင်းနဲ့ပတ်သက်ပြီးမိသူများအထက်မရှူရဲအောင်ထိတ်လန့်နေကြပါသည် ညာနင်းတียวရက်မလဲမချင်းမိသူကိုခြောက်လနဲ့ရောမလဲဟုသိတ်ဝင်စားမှုနှင့်အတူကြောက်လန့်မှုများကိုစီကိုစီရှိနေကြပါれအိမ်တိုင်းအိမ်တိုင်းသမင်းစောစောစားကြအလုံစောစောသိမ့်ကြပြီးနေဝင်ပြီဆိုတာနဲ့မိဘိတ်တကားပိတ်ပြီးနေကြပါတော့တယ်ခါတိုင်းကလေးငုံတန်စကားပြောတန်များဖြင့်ညံစီနေသောရွာကလေးမှာတိတ်ဆိတ်ငြိမ်သက်လျက်ရှိပါတော့တယ်တရွာလုံးတိတ်ဆိတ်ငြိမ်သက်နေတော့လေမြာကြီးတို့အိမ်မှာတော့အရက်ဝိုင်းဖွဲ့ရင်ညာနင်းအကြောင်းပြောဆိုနေကြပါတယ် न्यायी ญาณင်းကိုအမြင့်ုံမှဖြစ်မိနေ။ญาณင်းကဒီရွာမှာနာမည်သိကြတာကွာ။ညာအဖြစ်ဖြတ်ကိုလည်းမင်းချပြီးပြီပဲ။ဒီမှာတန်ခဲ့။ညာကြီးကဒါမျိုးကိစ္စလောက်ကိုစိတ်ဝင်စား ਉ ။အေးညာကြီး့ကိုမယုံကြည်လို့စိန်ခေါ်ရင်အရွယ်တိုက်တတ်တယ်နော်။ညာကြီးကချိန်ဝလိုက်ပါတယ်။မင်းကြည့်ထားတန်ခဲ့။တင်းချိုင်းကုန်းမှာအဲ့ญาณင်းဆိုတဲ့ကောင်မဟုတ်စပင်ဆွဲပြီးငါခေါ်လာပြမယ်။ပြောပြောဆိုဆိုနေ မြကြီးတရားအရက်ဝိုင်းမှာဝုံကနေထလိုက်ပြီးအရက်ဝိုင်းမှာထွက်ခွာသွားပါတော့တယ်။ဟာမြကြီး။ဟာဒီကောင်းกว่าပြောမရဆုံးမြား ਨੇ ဒုက္ခရောက်တော့မှာပဲ။တန်ခဲကမြကြီးရဲ့ပြောစုံ ਨੇ အမှုချင်းများကိုကြည့်ပြီးကြောက်တူးတုန်နေပါတော့တယ်။ဇောချွေးများလည်းပြန်နေပါတယ်။ပဝင်းကျင်တစ်ခုလုံးအမောင်ကကြီးစိုးနေပါတယ်။သို့တော့ခြေကြီကြာကမူကောင်းခင်အပြေရှိနေပြီ။ ကျေရောင်တီအမောင်ညားအားထိုးပေါနေသည့်အတွင်ရှိနေပါတယ်။လေကမှွေတိုက်လိုက်ပါတယ်။မြာကြီးတုတ်တန်တို့ရောက်လာချိန်မှာ၎င်းတို့မနီးမဝေးတွင်ခွေးတစ်ကောင်မှဆွတ်ဆွေးငင်ငင်ဓာဥလိုက်သဖြင့်မြာကြီးတယောက်ရုတ်တရက်ဖြစ်၍ကြက်သိမ်းဝင်ကြီးများထထသွားပါတော့တယ်။ဒီခွေးဆိုခွေးနာတော့ကွာမီးရင်တော့တခါတည်းအေးကုန်စုပ်ပြီးမီးတော့အရက်နဲ့မြီးပြက်လိုက်မယ်။မြာကြီးတယောက်ဂျင်းဝါကတုတ်တန်တွေတို့ခြေချလိုက်ပါတယ်။ ညာကြီးတယောက်အရံ့မှုနေခြင်းကြောင့်ဘာကြောက်စိတ်မှမရှိတော့ပါ။လရောင်အောက်တွင်အတိုင်းသားတွေ့နေရသောအုတ်ခုံများကိုជីလိုက်ပါရယ်။ပြီးနောက်အုတ်ခုံတလုံးအနှံ့တွင်ရက်လိုက်ပြီးမတက်ရက်၍အပေါတ်ဆွန်လိုက်ပါရယ်။ထိုချိန်မှာညာကြီးနှစ်ထင်းမွေးများထောင်သွားပါရယ်။ကြက်သိမ်းများလည်းဖြန့်ကနေထောက်သွားပါရယ်။ထို့သောညာကြီးကဘာမှကြောက်တတ်သူမဟုတ်အပေါတ်ဆွန်ပြီးသည့်နောက်တုန်တင်စရဲ့သို့မျက်နာမှု၍ချိန်ဝါပြောဆိုလိုက်ပါရယ်။ဟေး ဒီတင်ချိုင်းထဲမှာရှိတဲ့ညာနှင်းဆိုတဲ့ဒစီမအခုချက်ချင်းထွက်ခဲ့ဆန်နင်းငါကြောက်မင်များထင်းနေလားအေးဝေးသေးတယ်တတိရှိရင်ငါနဲ့ရင်ဆိုင်လာတွေ့ဆန်ထွီးညာကြီးတယောက်အယံမှုမှုနဲ့ထင်းရဆွတ်ပြောနေခြင်းပင်ဖြစ်ပါလေတုတ်တန်မြေကတုတ်တုတ်မှမလှုပ်ပါညာကြီးအခြေအနေကိုတစ်ချက်ဆောင်ကြည့်နေလိုက်ပါတယ်ဘာမှထူးခြားတော့ပြန်မှုမရှိ၍ဟာတိုက်ရီမောလိုက်ပါတယ်ဟာဟာဟာ ညာကြီ ul, no, human, no, hm, းတယောက်အတန်အတင်းကြီးဖြင့်ယီမောလိုက်ပါတယ်ထိုချိန်မှာပင်ညာကြီးရှိတဲ့တဲ့တွင်ဒဇုံတစ်ခုမှလှုပ်ရှားလာပြီးအခောင်းကြီးတစ်လုံးလေးဘောပြန်ဝဲလာပါတယ်ဟင်အခောင်းကြီးပါလားညာကြီးအန်အောထိတ်လန့်သွားပြီးကြောင်နေမိပါတယ်ပြီးမှအသိဝင်လာကခေါင်းနပန်းတွေကြီးသွားပြီးခြေသိမ်းတွေလည်းတဖြင်းဖြင်းထောက်သွားပါတယ်ညာကြီးတယောက်နေရမလှည့်ပြောင်း၍ပြေးခင်မိပါတယ် အခောင်းကြီးကညာကြီးကိုကြော်၍အရှိခက်လန်းလတ်တွင်ကြောက်သွားပါတော့တယ်။ညာကြီးရှိသူပြေးနေရင်ခြေတုံကနေရက်လိုက်၍နောက်သို့ပြန်လှည့်ပြေးရမည်ဟုဖြစ်သွားပါတယ်။ညာကြီးတယောက်ဇောချွေးတွေပြန်လာပါတယ်။မကြောက်ပါဟုတင်းထားသောစိတ်ညာ၊ကြက်ပြောင်ငှက်ပြောင်ပြောက်ကကြောက်စိတ်ညာချင်းရင်းဝင်ရောက်လာပါတော့တယ်။ထိုချိန်တွင်အခောင်းကြီးကအပေါ်သို့မြောက်တက်သွားပါတယ်။ဟင်ဘယ်လိုဖြစ်တာလဲ။ညာကြီးအသားတွေပြင်းကနေထသွားပါတော့တယ်။ ညနာမှာလေဈီးရွက်လောက်တာရှိတော့ပါမည်ချီတော့တွေ ཡ ိုင်ကျင်လာပါတယ်မြောက်တက်သွားသောအခောင်းကြီးမှာညာကြီးရှိတဲ့တဲ့တို့အရှိန်ဖြင့်ပြေးဝင်လာပါတယ်ညာကြီးကြည့်နေရင်မျက်လုံးတွေပြာကနေဖြစ်ကခုန်ဆောင်လိုက်ပါတယ်အမလီကဲကြပါဦးဗျာညာကြီးနှုတ်မှကဲကြပါဆိုသောစကားများထွက်ကြသွားပါတယ်ကံကောင်း၍ညာကြီးကိုအခောင်းကမထိပဲတဖက်သို့အရှိန်လွန်၍ထွက်သွားပါတယ်အထို့ကတဖက်သို့အရှိန်လွန်ချသောသောအခောင်းကြီးမှာ ဒီဘော်လေးအသာထောင်ကြီးကျသွားပါတယ်။ထိုးစင်ပါဘင်းတဆက်သေးဆိုတလို့သပင်ဖားလားနဲ့မိမ့်မပြိုတူထောင်နေတော့အခောင်းမှဆွေကနေမြောက်တက်သွားပြီးမိမ့်မပြိုကကစောင်းတင်လိုက်ပါတယ်။ညာကြီးတယောက်ချွေးများွှေးနေနေပြီးတောက်ထားတော့အရံ့များလည်းမရှိတော့ပါ။စိတ်ချောက်ချားကုန်ပြီးအဖို့များပြန်ထွက်ကြလာပါတော့တယ်။ညာကြီးတယောက်ဒုနှလုံးရိုက်မတက်တုံနေပါဘီ။မင်းမင်းဘယ်သူလဲမင်းကလေး ကျမပေသူဆိုတာသိဖို့မလိုဘူးရှင်သိထားရမှာကလွတ်အောင်ပြေးနိုင်ပြေးမပြေးနိုင်ပွဲချင်ပြီးတေးရမယ်မလွတ်ပါနဲ့မလွတ်ပါနဲ့ညာကြီးတယောက်ကြောက်လန့်တကြားအော်ဟစ်ထွက်ပြေးလာပါတယ်ထိုတည်းဟဲမှာကအခောင်းကြီးကိုပတ်၍ညာကြီးနောက်မှအဆက်မပြတ်လိုက်လာပါတယ်ရှင်မပြေးနဲ့ရှင်ကျမလက်ကမလွတ်စေရဘူးရှင်အခောင်းနဲ့ရိုက်တက်ပြစ်မယ်မလွတ်ပါနဲ့ကြောက်ကြပါ비 ကျုပ်ကမတတ်ပါနဲ့ကျုပ်နောက်ကိုမစော်ကားတော့ပါဘူးညာကြီးတယောက်ပြင်းင်းနဲ့អော်ပြောနေပါတယ်ត្រូវတော့ធូទាយဲမှာကလိုက်လာနေစဲဖြစ်ပါတယ်ធូទាយဲမှာ ਦੀ ညာကြီး ਨੇ တပြေးပြေးន í လာပါတော့တယ်ရှင်ရှင်什麼ပြင်းနေရှင်អ្តេត្មယ်ធូ chainId မှာវិញညာကြီးឦမဓាមីយ៉ាងများဖြားគ ਨੇ ចាလာការညာကြီးတယောက်ចောက်សេញ냐ជាမှာតាយဲមីអធិន ਨੇ ថៃលានតចាទ្វីយូទ្វីរ៉ានអော်ហេရင်មីលဲទွားပါတော့တယ် မြာကြီးလဲကြသွားကြင်မှာထူသည်င်းမှလည်းမရှိတော့ပါရွာသူရွာသားများဓမီးများနဲ့ထိုးချီရမမျော်လင့်ပဲမြာကြီးကိုတွေးလိုက်ရသဖြင့်အံ့ဩသွားကြပါတယ်မြာကြီးကိုကြိပါုံဘာဖြစ်လာလဲဆိုတာရွာသားတို့အုမမြာကြီးအခြေအနေကိုစမ်းသက်ကြည့်ပြီးဒီကောင်အကြောက်လွန်ပြီးတရိပ်လက်သွားတာအချိန်မလေ့ခင်ရွာပြန်ခေါ်သွားမှဖြစ်မယ်ရွာသူရောက်သည့်အခါမြာကြီးကိုဆေးစရာပင်၍ကုသနိုင်ခဲ့ခြင်းကြောင့်သတိပြန်ရလာပါတော့တယ် သို့တော့ညာဤသတိပြင်ရလာတော့လေကြောက်စိတ်ကမပြေသေးပဲဗစက်ကတွတ်တွတ်ပြောနေပါれအသားတွေလည်းတုံရင်နေပါれတယင်းမတယင်းမကျုံတော့ကိုအခောင်းကြီးပိုက်ပြီးလိုက်လာတာသွားမလာနဲ့ထို့သူအော်ဟစ်ရင်ညာဤတယောက်မကြာမိချိန်မှပင်မူလပကတိအတိုင်းပြန်လဲဖြစ်သွားပါတော့တယ်ထိုချိန်မှဆက်၍ညာဤတယောက်ညာနည်းနဲ့ပတ်သက်၍အတန်ပင်မကြောက်ဝံ့တော့အောင်ဖြစ်သွားပါတော့တယ်ထိုဖြစ်ရက်က ตยั่วလုံးတွင်ကြီးကြေသောသတင်းဖြည့်ရက်တစ်ခုပင်ဖြစ်သွားပါတော့တယ်။ညနေင်းကိုမယုံဟု၍မပြောစုံဝံ့ကြတော့ပါ။ထို့အတူညနေင်းအားအထင်သေးစကားများလဲမပြောရဲကြတော့ပါ။ဟုတ်ကဲ့ပါ။ဇလန်းလေးကိုပြီးတင်နာတော်ပင်အတွက်အားလုံးအစည်းအဝေးတက်มารယ်ခင်ဗျာ။နောက်နေ့တွေမှာပြန်လည်ဆုံတွေ့ကြတော့ပါဗျာ။အပိတူတယောက်စီတိုင်းကိုအစည်းအဝေးတက်มารယ်ခင်ဗျာ။